မြန်မာပြည်ပေါ်ရဲ့အားကစားပရိသတ်များအားလုံးမင်္ဂလာပါခင်ဗျာ။ပတ်စဉ်တက်ဆက်ပေးနေကြဖြစ်တဲ့ Sport Movement အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ပတ် Sport Movement အစီအစဉ်မှာလူကောင်သေးလွန်းတာကြောင့်ဘောလုံးသမားတယောက်ဖြစ်လာဖို့ငင်းပယ်ခြင်းခံရတဲ့အခိုက်အတန့်တွေအကြောင်းကိုတင်ဆက်ပေးကြပါရစေ။ကျွန်တော်တို့ Sport Movement အစီအစဉ်ကိုပတ်စဉ်ဗိုလ်တော်ဦးနေ့ညနေ6နာရီမှာမြန်မာပြည်ပေါ်ရဲ့ YouTube Channel တွင်တင်ဆက်ပေးသွားမှာဖြစ်တာကြောင့်မြန်မာပြည်ပေါ်ရဲ့ YouTube Channel ကို Subscribe လုပ်ထားဖို့မမေ့ပါနဲ့။ဗီဒီယိုတစ်တင်တိုင်းသိရှိရအောင်ဘီနာကခေါင်းလောင်းလေးကိုလည်းနှိပ်ထားပြပါဦး။ဒါဆိုရင်ကျွန်တော်တို့ရဲ့အစီအစဉ်လေးကိုအခုပဲစတင်လိုက်ကြရအောင်။ဘောလုံးမတရားဖြစ်လာဖို့ဘယ်ယာကအရေးကြီးဆုံးဖြစ်မယ်လို့ထင်ပါသလဲ။ဘောလုံးကန်ကျွမ်းကျင်ဖို့လား၊အရက်ရှည်ဖို့လား၊ဒါမှမဟုတ်လူကောင်ကြီးဖို့လား။ဘယ်ယာကအဓိကကျမယ်လို့ထင်ပါသလဲ။တခုမှမဟုတ်ပါဘူး။ဘောလုံးမတရားဖြစ်လာဖို့ဆိုရင်ဘောလုံးကစားခြင်းနဲ့စိတ်ပဲရှိဖို့လိုအပ်ပါတယ်။ဒီခါလေးမှာလူကောင်သေးလွန်းတာကြောင့်ဘောလုံးမတရားဖြစ်လာဖို့ငင်းပယ်ခံရတဲ့အခိုက်အတန့်တွေရှိပါတယ်။လီယိုနယ်မက်ဆီ FIFA ဘောလုံးဒီယောဆု5ချိန်ထိရရှိထားတဲ့လီယိုနယ်မက်ဆီဟာ1998ခုအသက်10နှစ်သားအရွယ်မှာဟော်မုန်းကြီးထွားမှုနှုန်းနှိကွေးတဲ့ယောဂါကိုခံစားခဲ့ရပါတယ်။အဲဒီယောဂါကိုကုသမဲ့နီလန်ရှိပေမဲ့လည်းကုသစရိတ်ကအလွန်ဈေးကြီးပါတယ်။ဒါကြောင့်လည်းသူဟာလူကောင်သေးနေပြီးသူ့ရဲ့ခြေစွမ်းကိုကြိုက်နှစ်တက်ကြပေမဲ့ခေါ်ယူစာချုပ်ချုပ်ရှင်တဲ့အသင်းတော့မရှိခဲ့ပါဘူး။သူ့ရဲ့ဖခင်ဖြစ်သူဟာသူ့သားဖြစ်သူအတွက်ဆေးကုသပေးမဲ့အသင်းတွေကိုလိုက်လံမိတ်ဆက်ရှာဖွေရင်းအချိန်ကုန်ခဲ့ရပါတယ်။Republic အသင်းကခေါ်ယူစာချုပ်ချုပ်ဆိုပြီးစေကူတာပေးမယ်လို့သဘောတူညီချက်ရရှိခဲ့ပေမဲ့မိခင်ကလပ်ဖြစ်တဲ့ New Way အသင်းကလက်မခံခဲ့တာကြောင့်အပြောင်းအရွှေ့ပြက်ခဲ့ရပါတယ်။နောက်ဆုံးမှာတော့ Messi ကို Barcelona အသင်းကခေါ်ယူစာချုပ်ချုပ်ဆိုပြီးစေကူတာပေးခဲ့ပါတယ်။ Andrew Robertson လက်ရှိ Liverpool အသင်းရဲ့ခံစစ်မှု Andrew Robertson ဟာအသက်15နှစ်အရွယ်တုန်းက Celtic အသင်းမှဆွန့်ပစ်ခြင်းကိုခံခဲ့ရပါတယ်။ Robertson ကလူကောင်အရန်သေးနေလို့တယ်ဗျသူတို့ကျွန်တော်ကိုအတင်းကထုတ်ပယ်လိုက်တယ်ဒါပေမဲ့ကျွန်တော်လည်းအဲ့ဒီတုန်းကအဖြစ်ပြက်ကိုသင်္ကန်းစာယူပြီးအကောင်းဆုံးပြန်လာနိုင်ခဲ့တယ်လို့ပြောပါတယ်လက်ရှိချိန်မှာတော့ Robertson ဟာအရက်9ပေ10လမ်းမှသာရှိပေမဲ့ Liverpool အတင်းအတွက်စိတ်ချရတဲ့နောက်ခံကြောက်ဆောင်ကြီးဖြစ်နေပါပြီ Antonio Griezmann 2018ကမ္ဘာ့ဖလားချန်ပီယံပြင်သစ်အတင်းရဲ့အဓိကတိုက်စစ်မှုအရက်6ပေရှိတဲ့ဂရန်ဇမန်ဟာအသင်းပေါ်ပေါ်ပါနဲ့ရှင်ပြေးမယ်ဆိုရင်တော့သူဟာလူကောင်သေးတယ်လို့မထင်ရပါဘူး။ဒါပေမဲ့ပြင်သစ်ကလပ်လိုင်ယွန်အသင်းကတော့သူ့ကိုလူကောင်ညှက်လွန်းတယ်ဆိုတဲ့အကြောင်းပြချက်တစ်ခုတည်းနဲ့ခေါ်ယူဖို့ငြင်းဆန်ခဲ့ပါတယ်။အခြားပြင်သစ်လီကအသင်းတွေကလည်းဂရန်ဇမန်ကိုလူကောင်သေးလို့ခေါ်ယူခဲ့ခြင်းမရှိပါဘူး။ဒါပေမဲ့စပိန်ကလပ် Real Sociedad အသင်းကသူ့ကိုခေါ်ယူပြီးထောက်ပံ့ပေးခဲ့တာကြောင့်သူ့ဘဝအတွက်အပြောင်းအလဲတစ်ခုဖြစ်ခဲ့ရပါတယ်။လက်ရှိချိန်မှာကမ္ဘာ့ဖလားချန်ပီယံပြင်သစ်အသင်းရဲ့တိုက်စစ်မှုဂရန်ဇမန်ဟာအရက်9ပေ6လမ်းမှပဲရှိပါတယ်။ကီလာနာဗတ်လူငယ်ကစားသမားဘဝတုန်းကစပိန်ကလပ်ဒီဗိုအသင်းမှာကစားစဉ်နာဗတ်အတွက်သူ့အရက်ဟာအတားဆီးတစ်ခုဖြစ်ခဲ့ရပါတယ်ကလပ်အသင်းတော်တော်များများကအရက်6ပေတလက်မှပဲရှိတဲ့နာဗတ်ကိုဂိုးသမားတစ်ယောက်ဖြစ်ဖို့အတွက်ပူလွန်းနေဆိုပြီးခေါ်ယူဖို့ငင်းဆန်ခဲ့ကြပါတယ်ဒါပေမဲ့2010ခုနှစ်မှာတော့စပိန်ဒုတိယတန်းကအယ်ဘာစီတာအသင်းကနာဗတ်ကိုခေါ်ယူခဲ့ပါတယ်လက်ရှိချိန်မှာတော့နာဗတ်ဟာကမ္ဘာအကောင်းဆုံးဂိုးသမားတွေထဲကတအိုးဖြစ်မှတ်တမ်းဝင်နေပြီဖြစ်ပါတယ်ဘာနာဒိုဆီဘာဘင်ဖီကာအသင်းပရိသတ်တယောက်ဖြစ်တဲ့ဘာနာဒိုဆေးဘာဟာအသက်9နှစ်အရွယ်ကလေးကဘင်ဖီကာအသင်းကိုရောက်ရှိခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်း professional စာချုပ်ချုပ်ဆိုတဲ့အခါမှာတော့သူ့ရဲ့အရက်ကပြဿနာတစ်ခုဖြစ်ခဲ့ရပါတယ်။အရက်9ပေ10လက်မှသာရှိတဲ့ဆေးဘာဟာဘင်ဖီကာအသင်းကြီးအတွက်2နှစ်တာကာလအတွင်း31မိနစ်တာကစားခွင့်ရခဲ့ပါတယ်။ဒါကြောင့်ဘင်ဖီကာအသင်းဟာဆေးဘာကိုအသက်19နှစ်အရွယ်မှာမိုနာကိုအသင်းသို့ပြောင်းရွှေ့ခွင့်ပြုခဲ့ပါတယ်။အခုပြောပြတဲ့ကစားသမားတွေပြင်လူကောင်သေးလွန်းတာကြောင့်စာချုပ်ချုပ်ဆိုဖို့ငင်းဆန်ခြင်းခံခဲ့ရတဲ့ကစားသမားတွေအများပြားရှိပါတယ်။ဒါပေမဲ့လည်းသူတို့အားလုံးဟာလက်ရှိအချိန်မှာတော့ professional ကစားသမားတွေဖြစ်လို့နေပါပြီ။